ဧပြီလ28ရက်နေ့သတင်းစီစဉ်ကိုတင်ဆက်ပေးတော့မှာပါဒီနေ့သတင်းတွေမှာနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ရဲ့နေအိမ်ရှိမှာလုံခြုံရေးတာဝန်တွေထမ်းဆောင်လျက်ရှိရဆိုတဲ့သတင်းအမေရိကန်သံရုံးရှိမှာဆန္ဒထုတ်ဖော်ခဲ့သူတွေကိုပုံမှန်စကူနဲ့တရားစွဲဆိုမယ်ဆိုတဲ့သတင်းစစ်ဘေးရှောင်ဒုက္ခသည်စခန်းတွေမှာဆေးဝါးအစားအသောက်နဲ့အဝတ်ထည်တွေကစပြီးလိုအပ်မှုရှိနေရဆိုတဲ့သတင်းလိုက်ကော်မြို့နယ်အတွင်းမိုးခေါ်ဆူတောင်းပွဲတွေအတွက်မြို့ပေါ်ရက်ွက်တွေမှာရိုးရာအကတွေနဲ့လှည့်လည်ကပြအလှခံလျက်ရှိတယ်ဆိုတဲ့သတင်းတွေပါဝင်ပါတယ်။နိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်အောင်ဆန်းစုကြည်ရဲ့ရန်ကုန်မြို့ကနေရှိမှာမြန်မာနိုင်ငံရဲတပ်ဖွဲ့ဝင်တွေကဧပြီလ26ရက်နေ့ကစတင်ပြီးလုံခြုံရေးယူပေးလျက်ရှိပါတယ်။လုံခြုံရေးကိုနေညမပြတ်တာဝန်ထမ်းဆောင်လျက်ရှိပြီးအရေးကြီးအဆောင်အဦးအရေးကြီးပုဂ္ဂိုလ်နဲ့တန်တမန်များလုံခြုံရေးအရာဆောင်ရွက်ခြင်းဖြစ်ကြောင်းကိုမြန်မာနိုင်ငံရဲတပ်ဖွဲ့အမှတ်3လုံခြုံရေးရဲတပ်ရင်မှရဲဦးအောင်နိုင်မိုးကအခုလိုပြောကြားခဲ့ပါတယ်။ကျွန်တော်တို့ကဒါဟိုပါပေါ့ကျွန်တော်တို့လုံခြုံရေးရဲတပ်ဖွဲ့ခွဲအနေနဲ့ကျွန်တော်တို့အဓိကတောင်းရင်3ရက်မှာဟိုတခုပေါအောင်ဖြစ်တဲ့တောင်းရက်ကိုလာရောက်တောင်းထမ်းဆောင်ရင်းဖြစ်ပါတယ်။အဲဒီတောင်းရင်း3ရက်ကတော့ကျွန်တော်တို့ဟိုစုပူကြမ်းဖတ်မှုတော့အဓိကနေနေအဲ့ဒါတခုလေနောက်တစ်ချက်ကကျွန်တော်တို့အရေးကြီးဆောက်ဦးအရေးကြီးပုဂ္ဂိုလ်နောက်နိုင်ငံသားတိုင်းဝန်တန်းမှလုံခြုံရေးအဲ့နောက်ခုနောက်တစ်ခုကကျွန်တော်တို့ပြည်သူ့ကြိုးပြီးလုပ်ငန်းဆိုတော့အဲ့ဒီကတောင်းရင်တုံးရမှာပါကျွန်တော်ညာဒုတိယအချက်ဖြစ်တဲ့ကျွန်တော်တို့အရေးကြီးဆောက်ဦးမယ်အရေးကြီးဒီဘုတ်ကိုနိုင်ငံသားတိုင်းဝန်တော်တော်များတို့ကကျွန်တော်ဒုတိယအချက်မှာပါတယ်အဓိကတောင်းအချက်ကိုတော့ဒီမှာတောင်းထားတာအခုလိုလုံခြုံရေးဆောင်ရွက်တဲ့အပေါ်အွန်လိုင်းစာမျက်နှာတွေပေါ်မှာထောက်ခံမှတ်ချက်ပြုသူတွေများပြားလျက်ရှိပါတယ်American တန်ရုံရှိမှာ April 28ရက်နေ့နေ့လယ်ပိုင်းကစန္ဒထုတ်ဖော်ခဲ့ရမှာဥဆောင်သူကိုဝင်းကိုကိုလက်နဲ့စန္ဒထုတ်ဖော်သူအားလုံးကိုပုံမှန်စကူနဲ့တရားစွဲဆိုသွားမှာဖြစ်တယ်လို့အနောက်ပိုင်းခရိုင်ဒုတိယရဲမှူးကြီးကျော်ထွတ်ကပြောကြားခဲ့ပါတယ်။ပြီးခဲ့တဲ့ April 19ရက်နေ့ကစစ်တွေမြို့နယ်တဲချောင်းနေအင်္ဂလီလူမျိုးများပါဝင်တဲ့ဆက်လက်တစည်းနေမျိုးမှုကြောင့်အသက်ဆုံးရှုံးခဲ့ရသူတွေနဲ့ပတ်သက်ပြီး April 20ရက်နေ့ကထုတ်ပြန်ခဲ့တဲ့မြန်မာနိုင်ငံဆိုင်ရာ American တန်ရုံရဲ့ဝန်ထမ်းကြောင်းထုတ်ပြန်ချက်ထဲမှာရိုဟင်ဂျာလူမှုတိုင်ဝမ်လို့တုံတုံရေးသားထားခဲ့တဲ့ပုံမှာအခုလိုကန့်ကွက်ဆန္ဒပြပွဲပြုလုပ်ခဲ့ကြတာဖြစ်ပါတယ်။ဆန္ဒထုတ်ဖော်သူတွေကိုအရေးယူသွားမယ့်အခြေအနေတွေကိုလည်းဒုတိယရဲမှူးကြီးကျော်ထွတ်ကအခုလိုပြောကြားခဲ့ပါတယ်။ဘာလို့ဖြစ်လာလဲဆိုတော့မကောင်းဘူးပေါ့နော်။အဲဘာသာရေးမျိုးတွေနဲ့ပတ်သက်ပြီးတော့တရားမတရားမျိုးတွေပဲနဲ့ဒီရုံးပုံစံတွေတက်အောင်တို့ကလည်းတက်နေတော့အဲတော့ဆိုးရတယ်ဖြစ်ပါတယ်။တို့ကလည်းဒီမိုကရေစီခွင့်ရရတို့ကလည်းဆန္ဒဖော်ထုတ်ခွင့်ကိုတရားဝင်ဖွင့်ပြီးတော့လိုတောင်းပါတယ်ဒါပေမဲ့လည်းကျွန်တော်တို့ကသတ်မှတ်ထားတဲ့နေရာမှာအဲ့လိုမျိုးတန်ရုံချင်းချင်းဖြစ်တဲ့အတွက်ကြောင့်တန်ရုံရဲ့နိုင်ငံကလူမျိုးစုစည်းကမ်းတွေရောက်အောင်ကျွန်တော်တို့ကဒီရှိမှဖွင့်ပြလို့မရတဲ့အတွက်နောက်လူသားလူကလာဖြစ်တဲ့လမ်းမကြီးပေါ့နော်လမ်းမကြီးပုံမှာလည်းကျွန်တော်ကပိတ်ဆို့ပြီးတော့မှအများစုကနောက်ဆက်ဖြစ်မှာဆိုတဲ့အတွက်ဒီနေရာကိုဖွင့်မပြတာပါအဲ့ဖွင့်မပြတဲ့နေရာမှာတို့ကလာလို့တော့ရှိပါတယ်အခုကကျွန်တော်ရေးပါမယ်ဒါကလည်းကျွန်တော်တို့ကဥရင်နဲ့ညီရေးယူမှာပါကျွန်တော်တို့ရှင်းတင်လာတဲ့စကားလုံးတွေနဲ့အခုသူတို့ပြောတဲ့ဟာတွေသူတို့လုပ်တဲ့လုံဆောင်ချက်တွေကညီညွတ်ရှိလို့ကျွန်တော်တို့အဲ့ဒါလည်းရေးယူပါမှာပါဘူး။ကိုဝင်းကိုလက်ပါဒီအင်အား300လောက်လို့တင်လာပါတယ်။တင်တဲ့လူကလည်းစပြီးတော့သူတို့ပါတဲ့လူတွေပေါ့ပြီးတဲ့ပေါ်ထုတ်တဲ့လူအကုန်လုံးကိုကျွန်တော်တို့ကရေးယူပါမှာ။တန်ခါတော်ကတော့တန်ခါတော်စီကံထင်းထင်းဦးရေကလည်းတန်ခါချင်းချင်းတပတ်သူစီကံထင်းထင်းဦးဆောင်သွားမှာပါ။တန်ခါတော်စီကံထင်းထင်းဦးစီကံထင်းထင်းဆရာတော်တွေလည်းရှိပါတယ်။ကိုယ်နဲ့သူလာပြောရတယ်ကျွန်တော်ဒီပုံပုံနဲ့ပတ်သက်လို့ကတော့သတ်မှတ်ထားတဲ့စီမီစီကံတိုင်းသူတို့ကသတ်မှတ်တာသတ်မှတ်တဲ့နေရာမှာမလုပ်တဲ့အတွက်ကြောင့်ကျွန်တော်ကအဲ့ဒါကိုလည်းအေးပါဒီနေ့ပဲဖွင့်မှာပေါ့ပြောရတာသူပြီးသွားတာနဲ့ကျွန်တော်တို့ကဖွင့်ဖွင့်ရေးဆွာပါသတ်မှတ်တဲ့နေရာကတော့ကျွန်တော်ဗလန်းမြို့နဲ့ဘိုးစင်မှာတွင်းပါသူကတော့အဲ့နေရာမှာလုပ်ဖို့ကျွန်တော်ကဖွင့်ပြပါတယ်အဲ့နေရာကတော့အများစုကလည်းနောက်ရှက်မပြေဘူးလမ်းလည်းမပိတ်ဘူးနောက်တန်ရုံးရဲ့လူငယ်လေးကိုလည်းပဲခိလိုက်ကြမှာရှိပါတော့ဆိုးရင်ကြမှာရှိတယ်အဲ့လိုကျွန်တော်ဖွင့်ပြပါဒီမှာကျတော့ကြောက်တော့သူကပြောနေဆရာလည်းတန်ရုံးလူငယ်ကြီးကပါရှိနေတယ်။အဲအဲ့လိုမျိုးတွေပေါ့။နောက်တော့ကခုပဲပြီးသွားလိုက်။လမ်းတလမ်းပိတ်သွားပါလား။အဲလမ်းနေနဲ့ပတ်သက်ပြီးပြီးသွားတဲ့လူတွေအများကြီးဒုက္ခရောက်တာ။ခုပဲလမ်းပွဲဒီကလမ်းပွဲတစ်ချီပြီးသွားတယ်။အဲအများကြီးပါရင်ဖွင့်ပြီးကျင်းတော့လေ။ဒီကတော့19ပါလေ။ပုံမှန်19နဲ့ရေးသွားမှာဖြစ်ပါတယ်။အမှတ်ထားတဲ့ဖွင့်ပြထားတဲ့နေရာမှာမလုပ်ပဲနဲ့ဖွင့်ပြတဲ့နေရာမှာအချိန်နဲ့လုပ်တဲ့အတွက်ကြောင့်ဖြစ်ပါတယ်။ဆန္ဒထုတ်ဖော်ရမှာလူကြီးရာနဲ့ချီပါဝင်ခဲ့ပြီးကြွတော့တယ်များကြွတော့ကဆန္ဒထုတ်ဖော်ခဲ့ကြတာဖြစ်ပါတယ်။ဆန္ဒပြသူတွေဟာဆန္ဒထုတ်ဖော်ဖို့အတွက်တရားဝင်ခွင့်ပြုချက်တင်ခဲ့ပြီးသက်ဆိုင်ရာကတာမွေဟစ်တိုင်ကွင်းမှာခွင့်ပြုမိတ်ပေးခဲ့ပေမဲ့လည်းအမေရိကန်တန်ရုံးရှိမှာဆန္ဒထုတ်ဖော်ခဲ့တဲ့အတွက်အရေးယူသွားဖို့ရှိနေတာဖြစ်ပါတယ်။စစ်ဘေးရှောင်ဒုက္ခသည်စခန်းမှာတွားရောက်လူဒန်းတဲ့အလှရှင်တွေတစ်နေ့တခြားနှဲပါလာတာကြောင့်စေဝါအစားအသောက်နဲ့အဝတ်ထည်ကစပြီးလိုအပ်မှုတွေများပြားနေပါတယ်လို့ဒုက္ခသည်စခန်းတွေကိုတွားရောက်ခဲ့တဲ့လီစုခီတာအနုပညာရှင်များအသင်းဥက္ကဋ္ဌဖြစ်သူဦးလာဇယုကပြောပါတယ်။
ဦးလာဇရူဟာဒီစုတိုင်းသားတဲ့အများဆုံးနေထိုင်တဲ့ဒုက္ခသည်စခန်းတွေကိုတွားရောက်ခဲ့တာဖြစ်ပါတယ်။၎င်းကိုယ်တိုင်မျက်မြင်ကြုံတွေ့ခဲ့ရတဲ့စစ်ဘေးရှောင်ဒုက္ခတွေရဲ့အခြေအနေတွေကိုလည်းအခုလိုပြောကြခဲ့ပါတယ်။ကျွန်တော်ရောက်ခဲ့တဲ့ဒုက္ခဒီစခန်းလေးအတူတူရှင်းတော့ကျွန်တော်ဒီတနင်္ဂနွေကလေပြီးတော့ရောက်ခဲ့တယ်။နောက်ကကျွန်တော်မြေကြီးနာဖေကဘီလီရပ်ပေါ့ဆိုတဲ့
အလုပ်ကစမ်းနေစီပေါ့အဲတချို့ကအဝတ်စားလေးတပါပါတယ်ဒီအဝတ်စားလေးလေးအဲ့ဒီပိုင်းကအတိတ်ကအစားတောက်ပိုင်းကတကူနေခဲ့တယ်သူတို့ကတော့ပြည်သူတို့ဒုက္ခစကဲစခန်းနေပေါ့နည်းနည်းเออตะนี่เนี่ยนี่ต้องนี่หลอกจ๋าได้สกันเลยสุชิตรุปัณฑมะเฉ็ดตัวไอ้เองลีตรุนี่เองลีก็อกูยูยวยนี่ดิเผ็ดชี้นี่ดิอม้งลีเผ็ดชี้นี่ดิเนาะอากาลีเผ็ดชี้นี่เลยป่ะจำปีก็อซอะราก็ตรุเนี่ยในในแท้แท้เฉินเนี่ยญูโบลีสว่ายาดิโอตุลีกระเชิงปีนมาตรุชินอะคู่ปิ้มมาสุรุชิโตโตเลยซูดิอะกูจโนจ้าได้ตะชะทุกข์ได้สกันลีก็โหเนี่ยเลบินจ้าปรมมุติจวยนี่มาลีအားလုံးဖြစ်ချင်းတယ်တို့ဒါတခြားဒုက္ခတွေစားလေပါကျွန်တော်တို့အဲ့ဒီစားလေမရောက်ဘူးပို့ကျွန်တော်အဲတို့လေးကျွန်တော်မစ်ဆွေတွေကတစ်စစ်ကြားသေးရတာလေအဲ့တော့တို့မှာဒီအေးဒီတို့မျိုးရဲ့ဒီစကန်းလေးကအင်္ဂလိပ်တွေအဖြစ်စင်ခံရတယ်အဲမူကြီးမူကျော်အဲဒါမို့လေဘင်းဒီမူဒီလီကျောက်ပေါ့အဲ့တော့ရှိတယ်နောက်ကခုကတော့တိတ်ကတော့ပို့သူပညာရေးဆိုလေးပဲအရန်ဆိုးတယ်ပညာရေးကလေးပဲပြင်ပေါ်ဆိုတော့ကိုယ်စူးစီးထားတဲ့တို့လေအဲ့ဒီမှာဖြစ်တယ်လို့ပေါ့ဘယ်ဒီတင်းကြီးလေးဆောက်လို့မှာကလေးလေးကိုပညာတင်းချပေးရရှိတယ်ဒါပေမဲ့ထိတိရောက်တော့မရှိတော့ဘူးပြင်ပေါ်နေမြေအခြေအနေရလေးပဲပညာရေးမှာလည်းတိတ်ပြတော့အရေးထားလို့မှာတကယ်အဲ့လိုပေါ့အဲတင်းချနေတဲ့အခြေအနေမျိုးမျိုးမဟုတ်ဘူးအဲ့တော့ပညာရေးဖြစ်လေးပဲကလေးလေးတင်းငယ်လေးတွေ့ပေါ့ပညာရေးအခွင့်အရေးဆုံးရှုံးတာလေးပဲကျတော့တွေ့ရှိရတယ်နောက်ကအတိတ်ကတော့ခုနပြောလို့ပေါ့တို့ရဲ့အသက်ရှင်ဖို့ကတော့စာဘူးတော့ဘူးတော့လည်းရှိတယ်တို့မှာကျတော့တခြားဒီတောထဲမှာဆိုရင်အလုရှာလို့ဘူးဆိုတော့လေမလို့ဘောเนาะအဲ့တော့ဒီသူတို့ကစက်ပြူထားလေမရှိဘူးဆိုတော့သူတို့ကခဲခဲကတော့အဲ့လိုပေါ့ကြားမရေးနေတဲ့စာဦးနေရစားတော့ဘိုင်းကတော့အများပိုင်းပေါ့သူတို့လည်းလိုအပ်နေတော့ဘူးကျွန်တော်တွေ့ရှိရတယ်မြန်မာနိုင်ငံဟာပြည်တွင်းစစ်အရှိကြဆုံးနိုင်ငံဖြစ်ပြီးလာပိုင်းတွင်ကျင်းပနိုင်ခြင်းရှိတဲ့ပင်လုံကဲ့သို့သောပြည်တော်စုအဆင့်ရှိငင်းကြဲညီလာခံပေါ်မှာထားတဲ့မျှော်လင့်ချက်နဲ့ဆက်လင်းပြီးလဲဥလာစရုကအခုလိုပြောကြားခဲ့ပါတယ်အခုကျွန်တော်တို့ကဒီပြည်တော်စုဆိုရမယ့်ဥဆောင်မှာကလူချင်းပါတဲ့ဒီညီချင်းဟိုဆွေးနွေးမှုအစီအစဉ်ကအင်မတန်မှရည်ကြီးတယ်ကြာပြည်သူအားလုံးကမျှော်လင့်နေတဲ့အရာဖြစ်တယ်ကျွန်တော်လေးပဲကျွန်တော်ပြည်သူပြည်သားတရားနေလေပေါ့အထူးပြည်ကချင်းပြည်နယ်မှာကြီးပြည်လာလူလူကြောင့်ကချင်းပြည်နယ်ချင်းနေတည်ပါတယ်တခြားနေရာကိုလည်းပဲအဲ့တော့ဒီလူညီချင်းမှုမရှိတဲ့ခါမှာအထူးပဲပြည်သူတွေကဥစားပေါ့အခက်ခဲတွေ့တယ်ပညာရေးလူမှုရေးပေါ့ဆက်စပ်ဇီဘောရေးပေါ့လေထိခိုက်လာရှိတယ်အဲ့ကြောင့်မို့ကျွန်တော်လည်းမျှော်လင့်ပါတယ်အခုဒီဆွေးနွေးတိလက်ထက်မှာဆိုပုံမှန်အဲခုခုပေါ့လေတတိယအောင်မြင်မှုအတန်းတက်ခုနေနေရှိလာမလို့ထင်ပါတယ်ဒါကကျွန်တော်ကဘာလဲကောင်းဆောင်လေးဖြစ်တယ်ဘာလဲဆိုတော့ကျွန်တော်ဆူတောင်းရတယ်နေတဲ့လူဆူတောင်းတယ်တကူကူပေါ့အဲ့လိုဖြစ်လာမှလည်းပေးကျွန်တော်ကအေးဒီအခုလိုပေါ့စီပီဒုက္ခရောက်နေတဲ့လူလေးအခက်ခဲရှိလို့ပေါ့ဒုက္ခလေးလေးပဲကိုယ်နေရပြန်ရောက်နိုင်မယ်အဲ့တော့ကိုရနေရတာကပိုပြောတယ်အားလုံးကတော့ပေါ့ဒါသူများနေရမှာကိုယ်နေမဟုတ်နေတဲ့နေရလေးထက်ကိုရကုန်နေမင်းတို့ကအရင်ကလိုပေါ့ကိုကကိုတောင်းရခုတ်တူတောင်းခုတ်ပေါ့လေလို့လေလို့အားလုံးဖြစ်လာပူဆော်ကအခုဒီညီချင်းဆွေးနွေးမှုအချိန်နေပေါ်မှာအများကြီးမူတည်တယ်။ဒါကြောင့်ကျွန်တော်ကတခုခုတော့မြင်လို့ရတယ်လို့ကျွန်တော်ဒီလောက်ပဲပြောနိုင်တယ်ကျွန်တော်။မြန်မာနိုင်ငံမှာလေးစုတိုင်းသားဥယျာဉ်စုစုပေါင်း၄သိန်းကျော်ရှိနေပြီးစစ်ဘေးရှောင်လေးစုတိုင်းသားခံမှန်းဥယျာဉ်ဟာစုစုပေါင်း2800ခန်းရှိတယ်လို့လည်းသိရပါတယ်။မေလ6ရက်နေ့မှာရန်ကုန်မြို့အမျိုးသားကားစက်ရုံမှာကျင်းပမဲ့လေးစုတိုင်းသားရိုးရအကားနဲ့ရိုးရဖက်ရှင်တင်ဆက်ပွဲကတဆင့်ရလာတဲ့ရန်ကုန်ငွေတွေကိုဒုက္ခသည်စခန်းတွေကိုလှူဒန်းသွားမယ်လို့ဥလာဇယုကပြောပါတယ်။လိုက်ကောမြို့နယ်အတွင်းမှာရှိတဲ့ကျေးရွာတွေမှာမိုးခေါ်ဆူတောင်းပွဲတွေနှစ်ဆင်ပြုလုပ်လျက်ရှိရာဆူတောင်းပွဲအတွက်မြို့ပေါ်ရက်ွက်တွေမှာရိုးရအကတွေနဲ့လှည့်လည်ကားပြအလှခံလျက်ရှိပါတယ်လက်ရှိလိုက်ကောမြို့နယ်မှာရေရင်းရေကန်တွေဆောင်းလင်စွာခန်းချောက်ပြီးအပူချိန်ညှင့်တက်နေမှုကြောင့်တောက်တုံးရဲ့အခက်အခဲတွေဖြစ်ပေါ်နေပြီးဒေသခံတောင်သူတွေကမိုးရေကောင်းစွာမရမှာကိုစိုးရိမ်နေကြတယ်လို့သိရပါတယ်ဒေါ်စောလီကျေးရွာကအကအဖွဲ့ဦးဆောင်သူတဦးကလာမယ့်မေလ26ရက်နေ့မှာစူတောင်းပွဲလုပ်ဖို့ကြက်ရိုးထိုးတဲ့အခါသတ်မှတ်ပြီးကြက်ရိုးကိုကြည့်တဲ့အခါမိုးကောင်းမယ်လို့သိရကြောင်းပြောပါရယ်ရိုးရမိုးခေါ်စူတောင်းပွဲတွေကိုအရင်ကကောင်းကောင်းလုပ်နိုင်ပြီးအခုကတောင်ရရမကောင်းတဲ့အတွက်စာဝင့်နေရေးခက်ခဲကြပြီးတက်နိုင်တဲ့လောက်ရိုးရမပြတ်လုပ်နေကြတယ်လို့ဒေါ်စောလီကျေးရွာနေခုပလာရယ်ကပြောဆိုခဲ့ပါရယ်ကယားပြည်နယ်မှာမိုးခေါ်ဆူတောင်းပွဲတွေကိုကယား၊ကယန်၊ကယောပအုပ်စတဲ့တိုင်းရင်းသားတွေကနှစ်ဆင်ပြုလုပ်လျက်ရှိတာဖြစ်ပါတယ်။